ပါအလုံးကုစင်းပြချမ်းမှချမ်းသာကြ၍ဘေးကင်းကရေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်ဒီနေ့မှာတော့အမျော်လင့်ထားတော်ဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်ဘဝဆိုတာကမျော်လင့်တဲ့အတိုင်းဖြစ်တာကနေတယ်မမျော်လင့်ထားသောအရာများများစွာဖြစ်တတ်တာဘဝလို့ခေါ်တယ်အကြောင်းရှိလို့အကျိုးဖြစ်ကြတယ်ဆိုပေမဲ့လို့ကိုမျောလင်းတာကတော့အကောင်းကြီးပဲ။ကျမရေကောင်းကျင်တယ်။စီးပွားရေးတွေအဆင်ပြေကျင်တယ်။အောင်မြင်ကျင်တယ်။ပညာရေးတွေလည်းအောင်မြင်ကျင်တယ်။လူမှုရေးတွေလည်းအဆင်ပြေကျင်တယ်။အောင်မြင်ကျင်တယ်။ဒါပေမဲ့ကြိုးစားနေရင်းတဲ့ကိုမမျောလင်းတဲ့အချိန်မှာမမျောလင်းတဲ့နေရာကနေယတနာတို့အဆင်မပြေမှုတို့မျောလင့်ထားတဲ့အတိုင်းအကောင်းတွေမဟုတ်တော့အဆိုးအမြရောက်ရှိလာတတ်တယ်အဲ့တော့ကိုကကြိုတင်ပြီးတော့ကိုအမြဲတမ်းတရားဆင်ခြင်နေရတာအနတ္တသဘောအဆိုးမရဘူးကိုကအဖြူလိုခြင်းပဲမဲ့အမဲရရင်ရတတ်တယ်ကိုကအဖြူစေတနာနဲ့လှုပ်ပေးပြင်မဲ့အမဲလို့ညင်ခြင်းမြင်သွားတတ်တယ်ကိုယ်ကမြတ်တာပေးပေမဲ့မြတ်တာလို့မထင်ပဲနဲ့ချုပ်ချယ်တယ်လို့ထင်တာတွေလည်းခံရတတ်တယ်စေရနာနဲ့လှုပ်ပေးလိုက်ပေမဲ့လို့စေရနာကိုတန်ဖိုးမထားပဲနဲ့ကိုသူတို့အတွက်အခွင့်အရေးတစ်ခုအနေနဲ့အသုံးချသွားတာမျိုးတွေကိုလည်းခံရတတ်တယ်အဲ့တော့ကောင်းသောလမ်းခင်းပေးလိုက်ပေမဲ့လို့ကိုခင်ပေးလိုက်တဲ့လမ်းကိုကျေစုမတင်ပဲနဲ့ကိုရှိနေတဲ့ရည်တည်မှုကိုတောင်ပျက်စီးသွားအောင်လုပ်တတ်တာမျိုးတွေအဲ့ဒီလိုအရာမျိုးတွေကြုံတတ်တယ်။အဲ့တော့မမျောလင့်ထားတော့အရာများဘယ်မျောလင့်ထားပါမလဲ။ကိုအမြဲတမ်းကြည်ချူဆောင်ရှောက်ထားတဲ့သူတစ်ယောက်ကကိုအပေါ်မှာတစ္ဆာဖောက်လိုက်မယ်လို့ဘယ်သူမှမျောလင့်မထားဘူး။ကိုအပေါ်မှာကျေစုခံလိုက်မယ်လို့ဘယ်သူမှမျောလင့်မထားဘူး။အဲ့ဒီမမျောလင့်သောအရာတွေဖြစ်တတ်တာကဘဝလို့အဲ့ဒီလိုခံယူထားအမြဲတမ်းဘုန်းကြီးပြောနေတဲ့မြတ်စွာဘုရားဟောသောအနတ္တသဘောဆိုတာအဲ့ဒါပဲကိုဖြစ်ချင်တယ်လို့မဖြစ်ဘူးကိုရဲ့ခန္ဓာကိုယ်ကိုပိုင်ဆိုင်ထားသောအတွင်းကလေးစားတွေလက်ချေအင်္ဂါတွေအဆရှိတဲ့အရာတွေတောင်မှကိုဖြစ်ချင်တယ်လို့မဖြစ်ကြဘူးကိုကလွဲပြီးတခြားသောသူတယောက်ကကိုဖြစ်စေချင်တယ်လို့ဖြစ်ဖို့ဆိုတာရှားတယ်ကိုမျောလင့်ထားတယ်လို့ကိုအပေါ်မှာကောင်းခြင်းနားလည်ပေးခြင်းမေတ္တာပေးခြင်းကျင်နာမှုပေးခြင်းဆိုတဲ့အရာတွေကလည်းမျောလင့်ကမှပဲမရတာတွေရှိတတ်တယ်အဲ့တော့မျောလင့်တိုင်းလည်းမဖြစ်ကြဘူးတောင့်တတိုင်းမဖြစ်တတ်ကြဘူးကိုမမျောလင့်တဲ့အရာတွေပဲရလာတတ်တယ်ဒီတော့အမြဲတမ်းနေစဉ်တဲ့အမြမမျောလင့်သောအရာများဖြစ်လာနိုင်တယ်ကျန်းမာရေးကောင်းနေရင်ယောဂရခြင်းဆိုတဲ့မမျောလင့်ထားတဲ့အရာလည်းဖြစ်လာနိုင်တယ်အဲ့တော့အဆင်ပြေနေမှုဟာအဆင်မပြေမှုတစ်ခုခုဖြစ်ပေါ်လာခြင်းဆိုတဲ့အကျိုးတွေရလာတတ်တယ်ပျော်နေတာဟာငိုခြင်းနဲ့အဆုံးသတ်ရတတ်တယ်စသည်ဖြင့်ကြိုတင်စင်ချင်စဉ်းစားပြီးတော့တတိမလွတ်တဲ့သူများကတော့ဒီအရာတွေကိုကျဲရင်စွာတည်ငြိမ်စွာရင်ဆိုင်နိုင်တယ်ဖြစ်သွားပြီဆိုလို့ရှိရင်တော့ငကိုတဲကဒီလိုဖြစ်မဲ့သဘောတွေပဲလို့စင်ချင်ထားတဲ့သူဖြစ်တဲ့အတွက်ကြောင့်တရားပြည့်တဲ့နှလုံးသားလို့ခေါ်ရမှာပေါ့ကြိုတင်စင်ချင်တာပြီးတော့ကြိုတင်နားလဲထားတဲ့သူဖြစ်တဲ့အတွက်ကြောင့်တကယ်ဖြစ်တဲ့အခါမှလည်းပဲသိဆူဆူရွာရွာမခံစားရဘူးခဏနဲ့ပြန်ပြီးတက်တာအဲ့တော့ဘယ်အရာကိုမှသိပြီးတော့မျောလင့်ချက်ကြီးတွေမထားနဲ့မျောလင့်တဲ့အတိုင်းမဖြစ်တဲ့အခါခံစားရတတ်တယ်ယူတော့ယူနိုင်တယ်မမျောလင့်တော့အရာတွေကိုသာချိုးတင်စဉ်းစားပြီးတော့ကိုမလိုချင်တော့အရာတွေများများဖြစ်တတ်တယ်လို့ဆင်ခြင်ထားမယ်ဆိုရင်တက်တာဝင်ရမယ်
တရားဆင်ခြင်းနဲ့ဆိုတာအဲ့ဒီလိုဆင်ခြင်းတာပဲဒါကြောင့်တတကွန်းလေးရဖို့ရအတွက်အစိုးမရတော့သဘောကိုအမြဲတမ်းဆင်ခြင်းနိုင်ပါစေလို့ဆုတောင်းပေးတယ်။အားလုံးသောတရားနာသူအပေါင်းနဲ့ကဘာသူကဘာသားအပေါင်းမိမိဘဝနဲ့မိမိအေးချမ်းတည်ငြိမ်စွာနေနိုင်သောဘဝတွေကိုရကြ၍အေးချမ်းပျော်ရွှင်အောင်မြင်ကြပါစေ။